အားလုံးမင်္ဂလာပါ message တင်လို့ရတဲ့ service တွေနဲ့ landing guide အစီအစဉ်အားလည်းပြန်လည်ချုပ်ထုတ်လိုက်ပါရစေကျွန်တော်ဆောင်းဘူပါအဲ့တော့ပြီးခဲ့တဲ့ဘက်တွေမှာတော့ကျွန်တော် ESC anniversary နဲ့အလုပ်ကြီးရှုပ်နေတဲ့ကံမလို့ video လေးတွေမြင်ခဲ့တာပါအဲ့တော့ဒီဘက်ကဆက်ပြီးတော့အပတ်စဉ်ပြန်တင်ပေးနေအောင်ကြိုးစားနေပါတယ်အဲ့တော့ဒီခဲ့တဲ့ဒီဘက်မှာကျွန်တော် speaking in detail ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးပြောခဲ့တာဖြစ်ပါတယ်အဲ့တော့အဆက်ဆက်မပြတ်သွားအောင်လို့ဒီ video ကဆက်ပြီးတော့ကျွန်တော်ရှေ့ရပြီးခဲ့တဲ့1 2 3 4 5 6 7မှာခဏခုကြည့်လို့အောက်မှာ link တွေကျွန်တော်ပြန်ချပေးပါမယ်ရှာလို့တွေ့ရပေါ့เนาะโอเคအဲ့တော့ဒီဘက်မှာကျွန်တော်အဓိကပြောချင်တဲ့အပိုင်းကဒီ writing tea တဲ့တင်ကျင်သူများလို့ကျွန်တော်နာမည်ပေးထားပါတယ်အဲ့တော့ကျွန်တော်တို့ကအဲ့လို skill ခုကျင်းဒီ website လို့ပြီးတော့၄လာတဲ့ကတော်တော်များများရှိပါတယ်အဲ့တန်းတန်းစုံလဲတဲ့ခါကျရင် speaking tea နဲ့မတင်ဘူးလား writing tea နဲ့မတင်ဘူးလားအဲ့လိုမျိုးအထူးသဖြင့်တော့ဒီ output skill နှစ်ခုကိုအထူးသဖြင့်လိုချင်ကြတာရှိတယ် reading tea နဲ့တင်လားလို့အဲ့လိုမျိုး listening tea နဲ့တင်လားလို့မြည်ရတော့တော်တော်ရှာပါတယ်ရောက်သွားပြန် speaking tea နဲ့တင်လား writing tea နဲ့တင်လားလို့မြည်ရလို့များပါတယ်အဲ့တော့ပိုရှိဟိုနံပါတ်1နဲ့ပြန်ချိန်မယ်ဆိုလို့ရှိရင်ကျွန်တော်တို့က listening နဲ့ reading နဲ့ input skill speaking နဲ့ writing နဲ့ output skill ပေါ့အဲ့မှာကျွန်တော်တို့က learner တွေအများစုဒီ output skill ကိုပဲလိုချင်တယ် input skill ကိုဝင်းမိထားကြတယ် okay writing သိတဲ့သင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူ့မှာ reading input ဘယ်လောက်ရှိလဲဆိုတော့ကျွန်တော်တစ်ချက်ကြည့်ရမှာဖြစ်ပါတယ်နောက်တစ်ခုကသူက level ပေါ့ကျွန်တော်တို့ဒီ first year မှာတော့ major ရော minor ရောအများကြီးပါတယ်second year third year final ရောက်လာတဲ့အခါ major ပုံများလာတယ်အဲ့ကမှ master နဲ့ phd ဖြစ်လာတဲ့အခါ major ထဲမှာပို့ပြီးတော့ category တစ်ခုကို emphasize လုပ်ပြီးတော့ teacher snip ကြလေးလာတယ်အဲ့လိုမျိုးပေါ့ဒီ skill တစ်ခုတည်းကိုသွားတော့မယ်ဆိုရင်သူ့မှာအရှိတ level 4ခုကို sorry skill 4ခုကိုဘယ်လောက်ထိချိတ်ခဲ့ပြီလဲသူ့ level ဘယ်လောက်ရောက်နေပြီလဲပေါ့နော်သူ့မှာ input skill ဘယ်လောက်များနေပြီလဲဒါအရင်ကြည့်ကြည့်ပါအဲ့တော့ဥပမာဆိုကြပါကျွန်တော်တို့မြန်မာလိုပဲစဉ်းစားကြည့်အောင်ကျွန်တော်တို့ဒီနိုင်ငံလေးကလေးကနေပြီးတော့ဆက်ဖတ်တဲ့အရွယ်9 8တန်းလောက်ကနေစပြီးတော့အသက်25လောက်ထိဆိုအောက်ကိုကျွန်တော်တို့ဒီယာနဲ့ဒီထောင်ဝင်နဲ့တော့ PP ရှောင်းရှိတယ်ဘောနော်ဆက်ဖတ်အရေးကိုကြည့်ကြအောင်ပေါ့အဲ့တော့တော်တော်များများကြီးဖတ်ခဲ့ကြပြီအဲ့လိုဖတ်ခဲ့တာတော့မှကျွန်တော်တို့ကဒီရေးတဲ့ခါကျလို့ရှိရင်အဆင်ပြေရဲ့လားအဲ့တော့ဥပမာတာမန် generating ကို communication လို့ဝတ်တဲ့ agency ကိုစာပို့မယ်အပြန်အလှန်စာရေးမယ်ကျွန်တော် Facebook မှာ status တွေတင်မယ်အဲ့လောက်ကတော့ကျွန်တော်တို့အဆင်ပြေလိမ့်မယ်တိုးတော့တကယ်ဟိုစနစ်ကြောင့် academic writing ရေးမယ်ဥပမာမြန်မာလိုပဲပြန်စင်းလာမယ် SC ရေးဆိုကျွန်တော်တို့မရေးနိုင်တော့အဲစိုက်ဆောင်ရေးပါဆိုလို့ရှိရင်ကျွန်တော်မရေးဟို maybe 3မျက်နှာ4မျက်နှာ5မျက်နှာတော့ပြင်လို့ရှိပါဘူး2မျက်နှာနဲ့5မျက်နှာကြားပါတော့အဲ့လောက်ပဲကျွန်တော်ရေးနိုင်ကြတယ်ဒါဆိုရင်ကျွန်တော်တို့ဟိုအရှိမပြောခဲ့တဲ့ writing based on speaking ပေါ့ဇာကပြောတာရင်လက်ကရေးတတ်တယ်โอเคအဲ့တော့ဘာဇာကနေပြောတာကိုလက်ကရေးတာဒီလောက general writing ဖြစ်ပါတယ် communication လို့ပို့လောက်ပဲတရားပို့တရားကျွန်တော်ပြောချင်တာလေးပြောဖို့ရေးဖို့တော့ရပါတယ်တကယ်စာရင်းစာကုန်းလို့စောင်းမလို့ရေးဖို့ဆိုသူ့အတွက်အရေးကြီးတဲ့ input skill လောက်ပဲအဲ့ဒါက reading skill ပါအဲ့တော့ reading skill များများကြီးဖတ်ထားမှလည်းကျွန်တော်တို့ရေးနိုင်ပါအခုကမြန်မာလိုစာရင်းစာကုန်းတော်မှကျွန်တော်တို့တကယ်ချင်းဆိုရင်သူအဆင်ပြေအောင်မယ်မိမိကျွန်တော်ဆရာတွေပါ냐အဆင်ပြေအောင်မယ်တိုးတော်ခုနကပဲငုံပြီးတဲတိုင်းတက်နိုင်ခါရောက်လို့လို့အာဆိုတော့ဘာလို့ငွေကြေးပါ냐ခွီးကွာအဲ့လိုမျိုးခေါင်းတွေကြီးကြီးတွေပေးလာလို့သူ့မှာ reading input တွေလိုလာပြီ reference တွေလိုလာပါပြီအဲ့တော့ဘာလို့ကျွန်တော်တို့ကโอ้ writing เนี่ยเต็มนะส่วนตัว reading บลาผัดท้าได้เลยสมมุติว่ายิงขึ้นไป reading ผัดอ่ะไม่ใช่ writing ก็เราก็ structure ปี้มั้ยอ่ะ format บลูจ่องนี่อ่ะ format letter บลูปี้มั้ยอ่ะพ่นก็บลูพ่นมั้ยอ่ะเป้ก็บลูเป้มั้ยเออแล้วเนี่ยเราก็เต็มมั้ยโอเคดิโลสาจองนี่ตรงอ่ะดิดาใบแม้ปยัตนาก็ตูดิบาติดตัวแล้ว format ก็ย่าได้ดาใบแม้ไอ้แท้มา light แท้หมดตัวตูมา improve อสาปลาได้ไม่ใช่แล้วกูก็หิ้งฉันนี้ผัดพี่รอโหฉะเสียอสาปลาไม่ใช่ตัวโหลမျိုးผิดตัวได้เลยအဲ့ကျွန်တော်တို့ writing တကယ်သွားကျင်နေဆိုလို့ရှိရင် reading အကောင်းလို့လို့ပါတယ်အလွယ်ဆုံး process ကတော့ကျွန်တော်ရှေ့မှာလည်းရှင်းပြခဲ့ပါတယ်လွယ်လွယ်ကူကူကတော့အရင်လုံးဝ format ချတဲ့အခြေအနေမရေးဘူးပုံမှန် communication လုပ်ဖို့တော့ပဲရေးကျင်နေဆိုရင်တော့ copy မများကူပါကျွန်တော်စာအုပ်တော့ကိုဖတ်မယ်ဖတ်ပြီးရင်ကျွန်တော် highlight ပင်လေးနဲ့တားမယ်ဥပမာဆိုလို့ email ရေးရတာ okay email ရေးရဆိုလို့ရှိရင်ကျွန်တော်ကထားပါတော့ email တွေ internet ကလည်းကျွန်တော်တို့ရှာမယ်ရှာပြီးရင်ကျွန်တော်က print ထုတ်မယ် print ထုတ်ပြီးတော့find ด้วยมั้ยโอเคဒါကတော့ inquiry နဲ့ပတ်သက်တဲ့ email ဒါကတော့ reply နဲ့ပတ်သက်တဲ့ email ဒါကတော့ကျွန်တော်တို့ price နဲ့ပတ်သက်တဲ့ email အစရှိတဲ့သက်ဆိုင် category လိုက် category လိုက် category လိုက်အကုန်လုံးကို find နဲ့တွဲလိုက်ပြီးတဲ့အခါကျမှကျွန်တော်တို့ဟုတ်ပြီဒီ inquiry ဆိုအဖွင့်မှာဘလို့ရေးတယ်ဘလို့တူတယ်ဘယ်နာလေးတွေပြောင်းလဲโอเคအဲ့ဒါလေးကိုကျွန်တော် highlight တက်ထားမှာနောက်ဆိုရင်အဖွင့်စာစုများပေါ့เนาะကျွန်တော်စာအုပ်ထဲမှာပြန်ကူးမယ်ဟုတ်ပြီဒါဆိုလို့ရှိရင် body မှာဘလို့ရေးတယ်เนาะဒါဘာလို့မျိုးစာစုများအဲပြီးတော့မှကျွန်တော်တို့နောက်ဆိုအပိတ်ကဘလို့ရေးတယ်ပေါ့အဲ့ဒါလေးတွေပြန်ကူးပြီးတဲ့အခါကျမှကိုကမပြောင်းတတ်ဘူး sentence structure နားမလည်ဘူး
မြင်လို့မြင်တယ်ဒါကူတော့ကူတယ်ကိုကလည်းကိုသုံးဖို့ကြောင့်ဘလို့ကူရမယ်မသိဘဲအဲ့ခါကျတော့မှကျွန်တော်တို့ကဟုတ်ပြီတင်းတဲ့နေတက်တဲ့ခါတော့လည်းကောင်းနီးဆက်ဆက်ဆက်မောက်မီးတဲ့ခါတော့ကျန်ဒီနေရာမှာဒီစားကြောင့်ကိုလည်းကိုပြောင်းသွားဘလို့ထည့်ရတယ်အဲ့လိုလေးသွားလိုက်မယ်ဆိုရင်ကိုမှ source ကစင်ထရာရှိတော့အရင်မြန်ပါလေခဏပါလေကိုကကျွန်တော်တို့ကဟိုပြီးတော့များများဖတ်လိုက်လို့သဘောပေါက်လာပါလေအဆောင်မင်းပြီးတရာနေပါလို့ဖတ်လာပြီဆိုရင်တော်တော်သဘောပေါက်လာမယ်နောက်ဘယ်လိုသွားရလဲဆိုတော့အဲ့တော့ကျွန်တော်က email ကိုရေးချင်တယ်ကိုယ့်လက်ထဲမှာ reading လို့ပို့တယ် email ဘယ်လောက်ဆောင်ဖလိုက်တက်ခါလဲဆိုတော့ကျွန်တော်ကတော့ mail ထဲမှာဝင်နေတာတော့ရှိမယ်အဲ့လိုစုပြီးတော့တိဝါလေးနဲ့သူတွဲထားရမယ်ကျွန်တော်ကလုံးဝမရှိဘူးသူတိပြင်းတော့ info အတွက်ကျွန်တော်တို့ပြင်ဆင်ထားတာတအားအားနေပါတယ်အဲ့တော့ info မရှိဘူးဆိုလို့ရှိရင်ကျွန်တော်အောက်ဖို့အတွက်ကတော့တော်တော်လေးခက်ပါတယ်အဲ့တော့ writing ပြင်ရင် reading ရင်ဖတ်ပါအဲ့တော့ကျွန်တော်တို့ reading ဖတ်တာတော့မှကျွန်တော်တို့ writing ကိုတော့ဖို့ဆိုရင် just only input ပဲရှိနေပါဦးမယ် output ထွက်လာဖို့အတွက်က copy များများကူးပါအဲ့တော့မြန်မာလည်းပြောပါရဲ suit to ပြပေါ့အဲ့တော့ကျွန်တော်ပြောနေတာ copy များများကူးပါဆိုတာကျွန်တော်တို့ဒီ language က creative အရင်နည်းပါတယ် copy ကူးတာများပါတယ်ကျွန်တော်တို့ပြောခဲ့တဲ့စကားတွေပဲပြန်ပြန်ပြောတာပါဥပမာရုံးနေမှာဆိုလို့ရှိရင်ဟိုစာတင်နေမပစ္စည်းတင်ပြတောင်းခံသွားပေါ့ဗမာလိုလည်းဒီတိုင်းပဲဒီစာဖော့ပဲတရားရှိပြီးသားအဲ့မှာပဲအကြောင်းအရာလည်းပဲနောက်ဆုံးဆိုရင်ခွင့်ပြုပြီးရှင်းနိုင်မှာရဲ့ခွင့်ပြုနိုင်မှာတင်ပြအပ်ပါဒီဘာနာမိတ်ဘူးကိုဘာနာဒါရီက format ကအတူတူပဲကျွန်တော်လည်းကြမှာတီထွင်ကွန်မြူးလို့ရှောက်ရေးလို့လည်းမရဘူးဒါတကယ်ဒီပုံစံတိုင်းပဲသွားတယ်ဒါပေမဲ့ခုနကပြောတဲ့ SC လို့ပါတော့ copy ကူးလို့မရဘူးပေါ့ဗျာဒါတော့မှ SC လို့ပါလို့တော့မှကျွန်တော်တို့ကဒါဟိုရေးတဲ့ structure style လေးတွေအဖွင့်အလိုက်ထားလေးတွေကူးလို့ရတယ်ဒါပေမဲ့တကယ်အဲ့လိုမျိုးစာရဆိုလို့ရှိရင်ဒီemail လို့လို့စုံနေတာလို့အကြောင်းပြန်လို့လို့အဲ့လိုမျိုးရုံးရင်းစာလို့လို့အဲ့ဒါမျိုးကြီးအကောက်ကူလို့ရတယ်ဘာမှမဖြစ်ဘူးအကုန်ကဒီတိုင်းပုံနဲ့ပဲရေးရတယ်ဥစားကြည့်ပေါ့အဲ့တော့ကျွန်တော်တို့ဒီတော့ကယ်လို့တော့မှမြန်မာစာတော့မှရုံးရင်းပြပြစာတွေကတပုံစံနဲ့သွားပါတယ်အဲ့ခံမှာလိုအပ်တဲ့ချက်တွေပြောင်းပါအဲ့တော့ပို့ပြီးတော့ဒီ essay ရေးခြင်းနဲ့အကြောင်းအကောင်းကောင်းစောင်းမရေးခြင်းနဲ့ဆိုလို့ရှိရင်တော့မြန်မာများဖတ်ပါအဲ့တော့ reading နဲ့ပတ်သက်ပြီးတော့ကျွန်တော်အရှိမပြောခဲ့ပါဘူးစာဖတ်မယ်ပုံစံလေးတွေအဲ့တော့ reading များမှသာလျှင် writing ရေးဖို့များမှဖြစ်ပါတယ်ကျွန်တော်မြန်မာလိုမှလည်းစာအုပ်ဒီအများကြီးဖတ်ရတော့မှစာရေးစာအုပ်ကိုကျွန်တော်တို့ငါးမျက်နှာတော့ပဲရေးနိုင်တယ်ဆိုရင်အင်္ဂလိပ်ကိုစာအုပ်ငါးအုပ်တော့ပြအောင်မဖတ်ဘူးဒီအင်္ဂလိပ်ကိုစာပိုက်ငါးပိုက်ထွက်လာတော့အခက်အခဲရှိပါလိမ့်မယ်အဲ့တော့ writing ပြီးတဲ့သွားခြင်းလေလို့တော့အဆင်မပြေတော့ပါဘူး writing သွားခြင်းရင် reading input အများကြီးထည့်ထားပါလို့ကျွန်တော်ဒီကနေ့ပြောချင်ပါတယ်အဲ့တော့ဒီကနေ့ပြောခဲ့တဲ့ video လေးကိုတော့ check ခဲ့တယ်လို့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ post ကို share လုပ်တော့ပေးသွားလို့ရပါတယ်အခြားသဘောတူညီမှုမတူညီမှုတစုံတရာရှိတယ်ဆိုလို့ရှိရင် comment ပေါ်မှာရေးထားခဲ့လို့ရပါတယ်ပြီးတော့ tag ပြီးကျင်တဲ့အကြောင်းအရာလေးတွေရှိလို့ရှိရင် comment မှာရေးထားခဲ့လို့ရပါတယ်ကျွန်တော်တက်တဲ့ video ပြန်လုပ်ပြရမယ်လောလောဆယ်တော့ကျွန်တော်ပြောချင်တဲ့အကြောင်းအရာလေးကိုစစ်ပြီးရသလိုဆက်ပြီးတော့ပြောအောင်ဖြစ်ပါတယ်အဲ့တော့နောက်တစ်ပတ်အတင်းငွေတွေမှာကျွန်တော်ဒီ season နဲ့ပြန်လုပ်ရအောင်အားလုံးချစ်မြတ်ပါတယ်